ီဘရဲ့ MBU Credit Card ဆိုလိုချင်တာကိုတည်တည်ထားပါလေ။အဲ့မှာမိုင်ကူမီတာထားယူလို့ဆက်တယ်။ဟာဒီမှာရှိတဲ့မိုင်ကူမီတာဘာရောတော့မသိဘူး။ကိုမီရှိလား။မြန်မာပြည်ကိုရင်းနှီးမြှုပ်နှံမှုတွေအများကြီးဝင်လာတဲ့အခါမှာဂျပန်စီးပွားရေးလုပ်ငန်းရှင်တွေဂျပန်ကုမ္ပဏီကြီးတွေလည်းပါဝင်တဲ့အပြင်အခုဆိုရင်မြန်မာနိုင်ငံသားတော်တော်များများကလည်းဂျပန်ကိုသွားရောက်အလုပ်လုပ်တာတွေကြောင်းသွားတက်တာတွေရှိနေကြပါတယ်။ဒီသင်္ကန်းကြောင့်ကတော့ဂျပန်မသွားခင်အခြေခံဂျပန်စာတင်ကြားပေးမှဖြစ်တဲ့အပြင်ဗီဇာကိစ္စရောအလုပ်အမှားခံကိစ္စတွေရောတာဝန်ယူဝန်ဆောင်မှုပေးနေတယ်လို့ပြောပါတယ်။ဟုတ်ကဲ့ဟိုပါပေါ့နော်မြန်မာနိုင်ငံမှာအမားရဲ့အကြောင်းပဲမှာဒီလာပြီးတော့ចောင်းစားအတင်ဆိုတာနဲ့ဂျပန်စာအခြေခံရအောင်ဒီចောင်းမှာ train လုပ်ပေးပါတယ်အနည်းဆုံး3လအများဆုံး6လဒါပြီးရနဲ့ဂျပန်နိုင်ငံမှာဂျပန်ဘာသာပညာသင်တန်းចောင်းဆိုတော့အရင်သွားတက်ရပါတယ် April run ဆိုနှစ်နှစ်တက်ရပါတယ် October run ဆိုတစ်နှစ်ခွဲတက်ရပါတယ်သို့တော့ចောင်းသားရဲ့အရေးချင်းပုံမှန်မှုတည်ပြီးသူ့ကျုံတဲ့ចောင်းသားကနှစ်လာရောရရှိပါတယ်ပုံသင်ယူတော့မဟုတ်ဘူးပေါ့နော်အဲ့ဒါပြီးရင်ဒီသင်တန်းကျောင်းကဒီနေ့ကို၄နာရီပဲစတင်ရတာပါဆိုတော့ဒီနေ့အချိန်မှာအခုတရားဝင်လှုပ်လှုပ်ခွင့်နေပေးတဲ့အတွက်ကျောင်းသားတွေကပညာလဲရဝန်လဲဝဆိုတဲ့ချိန်နေပေါ့နော်ရောက်တဲ့အတွက်မှာအတုံခွန်ဆိုင်နဲ့ကျူဆောင်အထုံနေခြင်းပဲဖြစ်ပါတယ်သွားတဲ့ကျောင်းသားကျောင်းသူများဟာApril run ပဲဖြစ်ဖြစ် October run ပဲဖြစ်ဖြစ်အမားတို့ကဗီဇာနှစ်နှစ်နဲ့သုံးလဗီဇာကိုပေးပြီးတော့လွှတ်တာပေါ့နော်ပြီးရင်စောစောကပြောသလို April run နှစ်နှစ်တောင်းပြီးတဲ့အခါမှာဆက်ပြီးတော့ကိုယ်ကဂျပန်နိုင်ငံမှာနေခြင်းနဲ့ဆိုရင်ထပ်ပြီးတော့ College သို့မဟုတ် University ကို Extension ထပ်လုပ်မယ်ထပ်လုပ်ပြီးရင်အဲ့မှာဗီဇာထပ်တိုးပေးတယ်ဂျပန်ရောက်တဲ့အခါမှာကိုယ်အမအကြောင်းမှရှိတဲ့ subject တွေကိုဝါသနာမပါခဲ့ဘူးတခြားပေါ့နော်ဝါသနာပါတဲ့ line တွေရင်းနေဆိုရင်လည်းအမတို့ကျောင်းကနေပြီးတော့ကုညီပံ့ပိုးပြီးတော့ရှင်းပြပေးတယ် guide လုပ်ပေးတယ်ကို့ကျောင်းကိုထပ်တက်မှမဟုတ်ပါဘူးသို့တော့ကို့ကျောင်းမှာတော့လူမှုဖွံ့ဖြိုးရေးတက်ကူဖြစ်တဲ့အတွက်တော်တော်များများ subject တွေကိုလည်းပညာစီးပူးလို့ရပါတယ်ပထမဆုံးဂျပန်ကိုသွားရောက်ကျောင်းတက်မဲ့ကျောင်းသားတွေကိုကိုယ်တိုင်လိုက်လံပို့ဆောင်ပေးသလိုဂျပန်သားအရေးချင်းပေါ်မူတည်ပြီးဂျပန်နိုင်ငံကကျောင်းတွေမှာရွေးချယ်တက်ရောက်နိုင်မှာဖြစ်ပါတယ်။တိုကျိုဖူကူရှိယူနီဗာစီတီဟာဂျပန်ဘာသာကိုအခြေခိုင်မအောင်သင်ပေးတဲ့အပြင်အာမခံချက်တွေလည်းအများကြီးရှိတယ်လို့ပြောလာသူကသင်တန်းသားကောင်းခန့်တော်ပါ။ဒီတိုကျိုဖူကူရှိယူနီဗာစီတီမြန်မာပေါ့နော်။အာမခံချက်ကတော့အများကြီးရှိပါတယ်။အာကျွန်တော်တို့ဟိုကကျောင်းမှာပေါ့နော် language school တက်ရောက်နိုင်အောင်ဒီမှာလည်းစာတွေကိုဆောင်မွေးဖြေနိုင်တဲ့အထိ N54 and 3 level ကိုဖြေနိုင်တဲ့အထိစာရီကိုသင်ကြားပေးတယ်ပြီးတော့ဝန်ဆောင်မှုကလည်းအရင်ကောင်းပါတယ်ကျွန်တော်တို့တက်လဲအဆင်ပြေပါအကုန်လုံးကမိသားစုလိုပဲဆောင်ရှောက်ကြတယ်